ဟုတ်ဒီကားထဲမှာတင်လေးဆိုထားပါတယ်နှစ်ပုတ်ဆိုပါနှစ်ပုတ်ဆိုတာတပုတ်ကကျတော့တမီးရဲ့ဒီဟိုအရင်တော့ထွက်ထားတဲ့အယ်ဘမ်တွေကတပုတ်ပေါ့เนาะတခြင်းဟောင်းတပုတ်နဲ့နောက်တပုတ်ကကျတော့ကိုအောင်ထက်ရဲ့တခြင်းလေးကျင်းဆိုတဲ့တခြင်းလေးပြန်ဆိုထားဒီလိုမင်းကမင်းကလေးဟာလည်းနေတိုင်းမူးတယ်ကောဆိုတော့ခင်ဗျားရှိရနေအောင်ခင်ဗျားကမ်းလာနေမကောင်းဘူးလို့ပြောချင်တယ်အဲဒီခါကျတော
ไม่รู้ครับหลุดจากโกวินเลยอ่ะชั่วแว่หลุดล่ะลูกไอ้ตูเล่มาส่วนงาซีซั่นไปแล้วย่าเนาะงาเนี่ยต้วยพี่ออกมาหลุดชั่วแว่หลุดไปสิอะเชนนี่ซอดอเจตูเจ็ดแต่ตูเนี่ยต้วยอยู่เลยมั้ยแต่แม้ไอ้ตูอ่ะอะมาจีนัดได้หลุดไปเพชรหมดแล้วเนาะครับบ่เนาะครับบ่เดี๋ยวนี้ซอดเจนเลยอดีตไปชีก็เจแต่แม้ตูใจออกมาอูตูอุซาไปบ่า ตัวเจ้ามาตัวใจมาตัวอยู่ไปเสียก่อนเนาะดีกาลีอ่ะเหรอหัวป่ะเนาะนะสรุปดาเนเน่ตรงเนี่ยใจนาพี่แล้วมาปฐมาอุซงเปลี่ยนให้ดีกาลีป่ะเนาะไอ้ตัวแลดิสงสารใจนึกปัญญามันไม่ได้จะสงสารตัวมัดเดียวนี่แหละဖြစ်ไปดีกาลีอ่ะก็บาลีบาเว้ยดี romance romance กาลีป่ะเนาะอัจฉิกาลีแล้วก็ดาเมทุกจ้าทุกจ้าก็ตัวก็มิวสิคอลเนเน่ๆเลยป่ะทะชินเลยป่ะเลยป่ะเนาะเดเวทชีก็เจซื้อกาลีป่ะอันนี้มาให้กูไม่เนี่ยป่ะเนาะหอดีกาลีมาทินเลยสุดท้ายป่ะตะปုတ်สุดท้ายตะปုတ်สุดท้ายตะปုတ်ก็จ้ะรอตะมี้เนี่ยดีโหอะยินน้องอ่ะถั่วๆท่าได้ album เนี่ยตะปုတ်ป่ะเนาะทะชินห้องตะปုတ်เนี่ยเนาะตะปုတ်ก็จ้ะรอโกอองแท้เนี่ยทะชินเลยเจซื้อแล้วตะชินนี่เปลี่ยนสุดท้าย อนุปัญญาบอกมาတော့ဘယ်လိုမှတော့တိုက်ရမှုမရှိဘူးပေါ့เนาะဒါပေမဲ့သမီးရဲ့ဟိုဒီစိတ်ကွန်အားတစ်ခုဖြစ်စေတယ်เนาะတကူကကျတော့သမီးကျတော့အဲဘယ်လိုပြောမလဲအမေရရှိနေတဲ့အတွက်ကြောင့်လို့ဘေးနားမှာအမေရရှိနေလဲအားတစ်ခုဖြစ်တာပေါ့เนาะအဲဒီခါကျဆိုလို့ရှင်လှုပ်ရမ်းပင်မန်းနေရဲ့အမေကတခါကျရင်အရှုတင်နေပါရမှာဆိုလိုက်တယ်ဆိုတော့အမေကအခန်းထဲမှာစောင့်နေတယ်ပေါ့เนาะအဲကိုကပင်မန်း
ုံးစီစဉ်ပေးတာလေသမီးအရှိတစ်ခေါက်ကသမီးဒီအယ်ဘမ်ထွက်တာတခုရှိရလေအဲ့အယ်ဘမ်တစ်ပုဒ်လုံးကအမေစိတ်တိုင်းကြနေပြီအကုန်လုံးအဲ့တော့အမေတချင်းပြန်စို့ဖို့တော့မရှိဘူးလောလောဆယ်တော့ဘာလို့လဲဆိုတော့အဲ့တချင်းအကုန်လုံးကအဲ့တော့ကဆိုတော့သမီးကကြောက်တော့သမီးနေနေကြတော့တချင်းဆိုတော့သူရောဘာလို့လဲဆိုတော့သမီးအဲ့ချင်းတော့ကြောင်းတက်နေတော့မရှိရသမီးဒီဘက်ပိုင်းကိုသမီးစိတ်ထဲမှာငါအစိုးရကြီးဖြစ်ကိုဖြစ်မယ်ငါတချင်းဆိုအရန်ဝါသနာမောက်တချင်းဆိုကိုဆိုမယ်အဲ့လိုမျိုးမဟုတ်ဘူးအဲ့ဒါအကုန်လုံးကအမေကပဲပေါ့နော်အမေ idea ပဲပေါ့အဲ့ album တစ်ခုလုံးထုတ်တာလေအမေကကြတော့အဲ့သမီးတချင်းဆိုဝါသနာပါနဲ့တချင်းလေးရေးနေရလေးတွေ့ရအောင်အမေကမြင်တော့ album လေးထုတ်ကြည့်ပါလားပေါ့နော်အဲ့အမေရဲ့ idea ပေါ့နော်ဆိုတော့အမေကသမီးကတော့အာယုံကအဲ့ထဲမှာတိတ်မရှိမှန်းနေပြောရင်သမီးကတော့ចောင်းတက်နေတယ်ဆိုတော့ចောင်းဒီစာဘတ်မှာပဲအာယုံကရှိတာပေါ့နော်အမေပဲအကုန်လုံးအဆီဇင်ပြီးတော့အမေစိတ်တိုက်ပဲတချင်းနေရတယ်အဲ့လိုဖြစ်သွားတာပေါ့နော်အခုချိန်မှာပြန်နားထောင်တော့ဒါအမေစိတ်ကြိုက်တွေကတော့ပိုပါတာပေါ့နော်သမီးရေးထားတဲ့တချင်းသုံးဖို့ကလည်းကျွန်တော်အကုန်လုံးအမေစိတ်ကြိုက်တွေပဲလို့ဖြစ်နေတာပေါ့အဲ့တော့ဟိုကငယ်လေးတည်းဒီအချစ်အမှန်တိုင်းပြောရင်အချစ်ရေးအကုန်လုံးမှာအမေကဟိုဝင်ပါဝင်တော့မပါပါဘူးเนาะအမေကအဲ့လိုမျိုးလေဟိုဘယ်လိုပြောမလဲအမေအတွက်အရင် cross ဖြစ်နေရမျိုးအမေလုံးဝဟိုမကြိုက်တဲ့ပုံစံမျိုးရှိနေတော့အမေကပြောပါတယ်เนาะပုံမှန်ဆိုတော့အမေတိတ်ပြီးတော့အဲ့လိုမျိုးဝင်မပါပါဘူးပြီးတော့အမေကလည်းအထင်သာတော့ဟိုတမီးကိုအရင်ဘယ်လိုပြောမလဲဟိုတမီးနဲ့အမေနဲ့ကြာတော့ဘယ်လိုလဲဆိုတမီးကိုအမေကယုံနေတဲ့တူပဲယုံနေဆိုတော့ဟိုသစိုးဝါးကြီးအဲ့လိုမျိုးအမေသဘောမတူတဲ့လူနဲ့သူကခိုးပြီးသွားမှာတော့ဘာလို့အဲ့အမျိုးလဲစိတ်ပူပုံပေါ်ပါအောင်ဆိုတော့တွေ့ဘူးเนาะအဲ့လိုမျိုးကြီးပြောထားတယ်ရှိကြတော့လုံးဝစိတ်မပူဘူးဟိုကဘာလဲသူကလာပြီးတော့သူအရွယ်လေးလေးရောက်လာတယ်နင်းတော့ဘာလို့ညနေမှလည်းအောင်းမြင်နေတယ်ဆိုတော့အမအတူကိုအဲ့လိုပေါ့ဒီတယောက်တည်းပဲသူ့ကိုထားပါဒါမှမဟုတ်သူကမျိုးချက်နေတယ်သူ့အိမ်ကိုပြန်ပို့ပါဘူးသူချစ်တဲ့ဘောတော့ပြောကျင်တာအမေသမီးယောက်ျားပေးစားမလားပေါ့အမေရဲ့ဟဲ့သူချစ်တဲ့သူနဲ့တွေ့ရင်သူယူလိမ့်မယ်ဒါပေမဲ့အဲ့ဒီကအမကြည်လိုက်တဲ့လူပဲဖြစ်ဖို့တော့ပြန်ပါတော့ဒါပေါ့နော်ဒါပေါ့ဟုတ်ရဲ့မတွေ့သေးပါဘူးစဉ်းစားသေးလားမတွေ့သေးပါဘူးအဲအခုနကလို့ပေါ့နော်ဟိုအိမ်တော်ပြုတ်မယ်လို့စဉ်းစားရတဲ့အထိပေါ့အဲ့အချိန်မရောက်သေးပါဘူးသမီးတော့ကတော့အဲ့တော့အစ်စ်ဘေးကုန်းလေးပေါ့
ပြောကြီးလုပ်ဖို့အချိန်ကြီးရှိမရှိလုံးဝမရှိပါဘူးကဲကြာဆိုတော့မှာပြီပြောကြီးလုပ်ဖို့တော့အချိန်ကြီးရှိပါကျေးဇူးပါကိုရှိပေမဲ့လည်းသူကြိုက်ချင်မှကြိုက်ပါလေအဲ့လိုမျိုးတွေရှိပါတယ်ဒါပေမဲ့သူကြိုက်ဦးမှာဟုတ်သူဦးစားပေးပါသူချစ်မှသူကြိုက်မှသူယူပါစေပေါ့နော်သူစိတ်တိုင်းကြပါ